ကနေဒါနိုင်ငံအနောက်ပိုင်းမှာတော်မီတွေကြောင့်ချက်ချင်းမြင်သာထင်သာရှိတဲ့စိုးကျိုးတွေကိုကြုံတွေ့နေရသလိုနောက်နှစ်ပေါင်းများစွာမှာထိခိုက်မှုတွေရှိလာစေမယ့်စိုးကျိုးတွေကလည်းအချိန်နဲ့အမျှဖြစ်နေတာပါလက်ရှိရိုက်ခတ်မှုတွေကိုဖြေရှင်းရတဲ့လာမယ့်နာဂတ်အတွက်လည်းကာကွယ်ထားဖို့ကအရေးကြီးတာပါတဘာဝပတ်ဝန်းကျင်ပြောင်းလဲမှုနဲ့ဥတုရာသီဖောက်ပြန်မှုဆိုင်ရာသတင်းတစ်ပုဒ်ကိုတင်
ဒီနေ့မှာတော့စန်ချိန်တအောင်ပြင်းထန်လာပါတယ်။တောင်မီလောင်တက်တဲ့ရာသီအစမှာပဲအပြင်းထန်ဆုံးမီးပေးနဲ့ရင်ဆိုင်ရတာပါ။ကျွန်လပထမပတ်ထဲမှာရင်ကနေဒါနိုင်ငံတွင်ကမြေအေကကိုးတန်းခွဲလောက်မီးပေးတင်ခဲ့ရပြီပါပြီ။ဒီပမာဏဟာဆနေတာလောင်ကျွမ်းခဲ့တဲ့နှုန်းထက်15ဆပိုများတယ်လို့ပြည်ထောင်စုအစိုးရရဲ့အရေးပေါ်တုံ့ပြန်ရေးဝန်ကြီးဌာနဝန်ကြီးကပြောပါတယ်။ I want to recognize the air quality statements that have been issued by Environment Canada because of wildfire smoke. People across the country are being affected. တုံးမီတန်ရဲ့တဲရောက်မှုကိုတနိုင်ငံလုံးရင်ဆိုင်နေရပါတယ်။အားနည်းတဲ့လူတွေပိုပြီးတော့ထိခိုက်နိုင်တဲ့အနေအထားတွေမြင်နေရပါတယ်။အပြင်မှာကျင်းပတဲ့ပွဲလမ်းတွေကိုလည်းရပ်ထားရပါတယ်။ကလေးတွေကိုလည်းအပြင်မထွက်ဘဲအိမ်ထဲမှာပဲနားနေကြဖို့စီစဉ်ထားရပါတယ်။ Tommy Siga Miko Murija, Muro, Ottawa, Montreal, Toronto, Gangin Yama, Mong May Nebido, Lidu Yi Due, Didi Pichadri, Topian Haraba. Leshi, Tommy Lawn, Neabang Lea, Joshi Nebido, Neabang Neangase, Lauka, Tommy Re, Tamia, and Piladalo, Nanga, Sheba, Quebec, Pinemale, Achini, Do, So Nebido, Lama, Jire, Baitayabi, Setway, Dinery, Mijo Reba, Mibe, the Mani Tayang Neraba. Pomam Hope, Yadi Udure, Bobby, Bubian, Chatu Laretre, Matan Satin, Pusuke, Chingrega, a soazon, a pinhason, Domizile Pipare. Midden I net Yata, Bidu Tamam Yazwa, Beloya, Shantain the Abbey, Sipet, Dapu Winnebi, Nanganaga, Mita the Mariba, Laya Kuninin, that Niaraba. Gaba Buchim Yenta Laretre, Ganera Nangamale, let the Lone do it drain, so a pinhane Yadi Udune, Bobby, John Tui Laraba. ပြည်ခရက်မေလာထဲမှာပဲနိုင်ငံအနောက်ပိုင်းဒေသမှာတော်မီစတင်လောင်ကျွမ်းခဲ့ပြီးတော့အရှေ့ပိုင်းပြည်နယ်တွေထိအရှိန်နဲ့ရောက်လာတာဖြစ်ပါတယ်။ကနေဒါနိုင်ငံတော်ဝါနေရအနောက်လောင်ကျွမ်းနေတဲ့တော်မီတွေအရှိန်မြင့်လာတဲ့အတွက်လဲဩစတြေးလျမက္ဆီကိုနယူးဇီလန်တောင်အာဖရိကနဲ့အမေရိကန်ပြည်ထောင်စုကရောက်လာတဲ့မိသက်သမားတထောင်ကျော်အပြင်ပြင်သစ်နိုင်ငံကမိသက်သမားတရာကျော်ဝိုင်းလာရောက်ကူညီငြိမ
ဒီနေ့ကတော့ဒီဇင်ဘာလ၂၀၂၄ခုနှစ်ဒီဇင်ဘာလအစီအစဉ်ကိုတင်ဆက်ပေးကြပါမယ်။ကနေဒါတော်မီကမိခိုရီဟာဥရောပအရှေ့ပိုင်းနိုင်ငံဖြစ်တဲ့နော်ဝေးအထိရောက်လာမယ်လို့လည်းကြိုတင်ခန့်မှန်းကြပါတယ်။ With the increasing temperatures due to the climate change, forest fires are likely to be more common and ယာဒီ ဥဒု ပြောင်းလဲလာမှုကြောင့် အပူချိန်တွေ တိုးလာတာနဲ့ အမျှ တော်မီတွေ ပိုမိုအဖြစ် များလာပြီး ပိုမိုပြီး ပြင်းထန်လာမဲ့ ပုံ ရှိပါတယ် ဒါကြောင့် အခုလို အခြေအနေ မျိုးတွေ ရှေ့ အနာဂတ် မှာ ပို အဖြစ် များလာမယ် လို့ ထင်ပါတယ် ဒီလို တော်မီတွေ သိပ် ဆိုးလာရင် ယာဒီ ဥဒု အပေါ် ကျင်းတွေ တက်ရောက်မှု ရှိလာပါလိမ့်မယ် အတ္တလန္တိတ်မုတ်တရားနဲ့ထိစပ်နေတဲ့အမေရိကန်အရှေ့ခြံကန်ယူရန်ဒေတာအားလုံးမှာလေသူအကြီးအတွေးသတိပေးချက်ကိုအမေရိကန်မိုးလေဝသဌာနကထုတ်ပြန်ခဲ့ရပါတယ်။နိုင်ငံအရှေ့ပိုင်းမှာရှိတဲ့ဗာမော့ပြည်နယ်ကနေတောင်ကယ်ရိုလိုင်းနာပြည်နယ်တွေဒါမကအနောက်အလယ်ပိုင်းပြည်နယ်တွေဖြစ်တဲ့အိုဟိုင်းယိုးနဲ့ကန်ဆတ်ပြည်နယ်တွေအထိအသက်ရှူလမ်းကြောင်းဆိုင်ရာကျန်းမာရေးသတိပေးချက်တွေထ
believe that events like this do have a climate link. And of course, the climate we know is changing. It's getting hotter. ဒီလိုတော်မီလောင်နာကဥဒုရာသီပြောင်းလဲမှုနဲ့ဆက်ဆက်နေတယ်လို့ကျွန်တော်အမှန်တကယ်ယုံကြည်ပါတယ်။ကျွန်တော်မြင်နေရတဲ့ရာသီဥဒုကလည်းပြောင်းလဲနေတာပါ။အပူချိန်ပိုမြင့်လာရင်တချို့ဒေသတွေမှာမိုးများပြီးတချို့နေရာမှာကျတော့ပူပြင်းခြောက်တွေ့လာပါတယ်။အခုကျွန်တော်ရင်ဆိုင်နေရတဲ့လေထုညဉ့်ဉန်းမှုကနယူးဒေလီ၊မွန်ဘိုင်းနဲ့ဂျကာတာကအဆင့်လောက်ရှိပါတယ်။ဒီလိုနှိုင်းယှဉ်ပြမှာပဲသက်ဆိုင်ရာဒေသကလူတွေလည်းသူတို့ရဲ့လေထုအရည်အသွေးကိုပြုပြင်ဖို့တတိထားမိလာမှာပါ။တော်မီလောင်ကျွမ်းရာကထွက်လာတဲ့မိခိုးငွေနဲ့ဆက်ဆက်ပြီးတော့နှလုံးယောဂါနဲ့လေဖြတ်တာအပါဝင်ပြည်သူတွေကြားသိဆုံးမှုတွေလည်းနေစဉ်တိုးလာတာပါ။လေထုညဉ့်ဉန်းမှုနဲ့ဆက်ဆက်ပြီးတော့ခံစားရတဲ့ဝေဒနာတွေထဲမှာပန်းနာရင်ကျက်တာအသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေနဲ့မျိုးလုံးနဲ့အရေးပြားတွေရရနာလည်းပါပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ကိန်းဂဏန်းတွေအရလေထုညဉ့်ဉန်းမှုနဲ့ဆက်ဆက်ပြီးတော့ကမ္ဘာတဝန်းနေစဉ်သိဆုံးနေရတဲ့လူအရေက9%အထိရှိပါတယ်။
Lirude, Palo in Tangwe, take de la bido, a buchin, mintelar at toy, Kabati da, Dom Mamma, Dom Miri, Pomo Langjana Piedelo, Uduya di Sanya, take Bampina, Shinuga, Taupia, Tavare. Let the lone net dream away, Australia, Indonesia, Ganidane, America, Miao Pai, and now down by net, she down my pine ribbing, Uropa, and now by Nangandimaba, Sowa, Pien Hamido, Jesse, Songshomu, Jimalare, Domi, Girine, Shin San, John Dre, Tayabi, Piabare. Chama, Nanglawa.